elegant chizu do chim ma ma le chon nokobot o apin tu du ko a sin chin khon ai pu yan twat kaba u chan khan ni te apai nget thon kaba u chan khan ni te apai nget thon phaya thekin ga le alin phit si hu amain naw shi ywe alin phit li phaya thekin ga le alin phit si hu amain naw shi ywe alin phit li chon di nokobot do tama chan sa ma pha twi ya le soe phaya ye phit si soe le amain naw au ma အလင်းဖြစ်လာခဲ့တယ်ဆိုတော့ကျွန်တော်တွေးရပါတယ်ဒီ mit ကဘာကြီးကဖះရဲ့ဖြစ်ဆီဆိုရေစကားတစ်ခုံအောက်မှာအလုံးဆုံးဖြစ်တည်လာခဲ့တယ်ဆိုပြီးတော့တမချမ်းစာမှာတွေးရပါတယ်ဖះကအလင်းဖြစ်ဆီဆိုရင်အလင်းဖြစ်လာတယ်ဖះကမိုးမြညချေဖြစ်ဆီဆိုရင်မိုးမြညချေဖြစ်လာတယ်ကုန်းပေါ်စီပင်လေဖြစ်ဆီမြေကြီးကနေပြီးတော့မျိုးစစ်ပါလေတစ်ပင်တွေပေါ့စီအလင်းအိမ်ဖြစ်ဆီနေနဲ့လာဖြစ်ဆီ ဒီစကြဝဠာလေးကဘာကြီးရဲ့အလုံးကဖုရားရဲ့ဖြစ်ဆွေစွဲစကားတစ်ခုအောင်ပါဖြစ်ပေါ်လာတယ်ဆိုတော့ကျွန်တော်တမချမ်းစာမှာအမှတန်းတင်ထားပါတယ်ဒီနေ့သိပ္ပံပညာရာကဘာကြီးကနှစ်တန်ပေါင်းများစွာသက်တမ်းရှိနေပြီလို့ပညာရှင်တွေကခမ်းမှန်ပြောဆိုပါတယ်တမချမ်းစာရဲ့ဖော်ပြချက်နဲ့သိပ္ပံနဲ့ကကွဲလွဲမှုရှိတယ်လို့သူတို့ကခံယူပါတယ်တမချမ်းစာကအာဒံချာဆင်းပြီးတဲ့အချိန်ကနေစတ်တွက်ရင်ဓမ္မဟောင်းကျမ်းနှစ်ပေါင်း၄000ရှိပါတယ် ဒါမဟောင်းအချိန်ကာလကနှစ်ပေါင်း၄၀၀ရှိတယ်။အာဒံကြဆင်းတဲ့အချိန်နေစတ်ွဲ့ရင်နှစ်ပေါင်း၄၀၀ရှိတယ်။ဒါမတိသခင်ခရစ်တော်ပေါ်ထွန်းတဲ့ခရစ်တော်လက်ထက်ကစပြီးတော့ကျွန်တော်တို့အခု၂၀၂၀အထိဆိုရင်ဒီဒါမတိအချိန်ကာလ AD ပေါ့။ AD ကကျွန်တော်တို့နှစ်ပေါင်း၂၀၀၀ရှိတယ်ဆိုတာတွေ့ရတယ်။ BC Before Christ ခရစ်တော်လောကကိုစင်းမကြွလာခင်အချိန်မှာနှစ်ပေါင်း၄၀၀ရှိပြီးတော့ AD AD ဆိုတဲ့အပြီကတော့ anotomania ဆိုရယ်ဒီလက်တင်ဘာသာစကားဖြစ်ပါတယ်တကင်ပြားဤနှစ်ကာလ the year of the lord တကင်ပြားဤနှစ်ကာလဆိုရယ်ဒီ ad ခရစ်တခရစ်တော်ရဲ့နှစ်ကာလလို့ခေါ်တယ်ဒီခရစ်တခရစ်ကတော့နှစ်ပေါင်း2000နီးပါးရှိပြီဒါကြောင့်မို့ပေါင်းလိုက်ရင်နှစ်ပေါင်း6000ကျန်းစာကနှစ်ပေါင်း6000လို့ဖော်ပြတယ်သိပ္ပံကကြတော့ကဘာကြီးကနှစ်သန်းပေါင်းများစွာရှိပြီလို့ဖော်ပြတယ်ဒါဆိုရင်ကျန်းစာနဲ့သိပ္ပံနဲ့ကလွဲချော်မှုရှိလား တကယ်တော့ပညာရှင်တွေရှာဖွေနေတဲ့ကပ္ပာကြီးရဲ့သတ္တန်ကဖះရဲ့ဖြစ်စီဆွဲဇကာတခုံးမှာအကျုံးဝင်နေပါလေဖះရဲ့ဖြစ်စီဆွဲဇကာတခုံးကတိတ်ဗံပညာရှင်တွေရှာဖွေနေတဲ့ကပ္ပာကြီးရဲ့သတ္တန်ပဲဖြစ်တယ်။ပြောကြောင်းလို့ဆိုရင်ဖះသခင်ကပ္ပာကြီးကိုဖြတ်စင်းတဲ့အခါမှာဖြစ်စီဆွဲဇကာလုံးနဲ့ဖြတ်စင်းပါတယ်ကျွန်တော်တို့ကျွန်းပိန်ဖြစ်စီအဲ့ဒီဖះရဲ့ဖြစ်စင်မှာကျွန်းပိန်ကြီးဖြစ်လာတယ်အဲ့ဒီကျွန်းပိန်ကနှစ်ပေါင်းများစွာသတ္တန်ရှင်ရှိနေမှာပါ ဘုရ e ားရဲ့ဖြစ်ဆီဆိ anyway ုတဲ့အောက်မှာကောင်းကင်နဲ့မြေကြီးဖြစ်လာတယ်။အဲ့ဒီမြေကြီးအောက်မှာရှိနေတဲ့ကြောက်တံပံများတွေခွဲချမ်းဆိတ်ဖြာလိုက်မှဆိုရင်နှစ်တံပောင်းများစွာရှိနေမှာဖြစ်ပါတယ်။ဘုရားသခင်ဖြစ်ဆီဆိုတဲ့စကလုံးအောက်မှာကဘာကြီးဖြစ်တည်လာတယ်။ကဘာကြီးဖြစ်တည်လာမှုကိုကျွန်တော်တို့တွတ်ချက်လိုက်မှဆိုရင်တော့နှစ်တံပောင်းများစွာရှိနေမှာဖြစ်ပါတယ်။ဒါပေမဲ့ဘုရားသခင်တော်ကတော့ဖြစ်ဆီဆိုတဲ့စကလုံးတလုံးပွဲဖြစ်တယ်။ဒါကြောင့်မို့ကျွန်တော်တို့တမန်ကျမ်းစာရဲ့စတွတ်ချက်ခြင်းဟာအာရန်ကျဆင်းတဲ့အခြင်းအနေပြီးလို့စတွတ်ခြင်းဖြစ်ပါတယ်။ အာဒံအကျဆင်းခြင်းရှစ်ပတ်မှာဖျားပြန်ဆင်းစာမှာဖျားသခင်ကဒီနေ့အာဒံကိုဖျားဆင်းတဲ့အခါမှာခလေးလေးရဆက်ဖျားဆင်းတာမဟုတ်ပါဘူးအာဒံကိုဆက်ဖျားဆင်းတဲ့အချိန်မှာမြေမုန်းနဲ့ဖျားဆင်းတဲ့အခါမှာအာဒံကလူပြိုအသက်ရွယ်ရှိနေပါပြီဒီနေ့သစ်ပင်တွေဒီတဘာဝပတ်ဝန်းကျင်လေးကြောက်တံပံများတွေအထက်မှာရှိတဲ့ရေနံတွေဒါတွေကိုဖျားဆက်ဖျားဆင်းတဲ့အချိန်မှာဖြစ်ဆေဆွဲစကားတခုမှမပဲဒါပေမဲ့အဲ့ဒီတက်တန်းကိုတွတ်ချက်လိုက်ရင်တော့နှစ်တန်ပေါင်းများစွာရှိနေပြီဆိုတော့ကျွန်တော်တွေးရပါမယ် ဒါကတော့ဖယားရဲ့ဇကားကထူးကြတယ်။အဲ့ဒီထူးကြတဲ့ဖယားဇကားတွေတမန်ကျမ်းစာထဲမှာအများကြီးရှိတယ်။အဲ့ဒီဖယားဇကားတစ်ခွန်းကသင်အတ္တတော်ကိုထူးကြစွာပြောင်းလဲမှုဖြစ်စေမှာဖြစ်ပါလေ။ကျွန်တော်ရှင်မသေးခွင်ဝင်ခန်းကြီး၈မှာအဖြစ်အပျက်တခုတွေ့ရပါတယ်။ရှင်မသေးခွင်ဝင်ခန်းကြီး၈ကျွန်တော်အပိုင်ငယ်9ကနေ23အထိကြည့်မယ်ဆိုရင်ကပိယိုရနောင်မြို့မှာရှိတဲ့အမတ်တယောက်ကယေရှုစီကိုလာတယ်။သူ့ရဲ့ငယ်သား လက်ချီတင်နေပြီးတော့အနာပင်းစွာခံရပြီးတော့အိမ်မတွုံးလုံးနေတယ်လို့သခင်ရှုကလာပြောတယ်။သူ့ကျမ်းမာစေဖို့သခင်ရှုကအကူအညီတောင်းတယ်။ဒီငယ်သားကလေဖြတ်နေတာဖြစ်ပါလား။အိမ်မတွုံးလုံးနေတယ်ဆိုတော့လေဖြတ်နေတယ်။သခင်ရှုကလာအကူအညီတောင်းတယ်။အဲ့ဒီအချိန်မှာယေရှုကအာငါလာပြီးတော့မင်းအိမ်ကငါလာပြီးတော့မင်းငယ်သားတို့ကိုငါချမ်းသာပေးမယ်။ရောဂါပြောက်စေမယ်။တမူးကဘာပြန်ပြောလဲဆိုရင်ရှမသက်ခွင်ခန်းကြီးရှေ့အပိုင်ငယ်ရှေ့မှာတမူးကသခင်ကျွန်တော်ဤအိမ်မအောက်တို့ ကျောင်းဝင်တော်မူခြင်းကြီးစုတော်ကိုကျွန်တော်မခံထိုက်ပါအမိန်တော်တခုံးရှိရင်ကျွန်တော်ဤငေသားသည်အသက်ချမ်းသာရပါလိမ့်မည်အမိန်တော်တခုံးပဲရှိပါနဲ့ကျွန်တော်ငေသားချမ်းသာရပါလိမ့်မယ်ဟာတခင်ရှုကအဲ့စကားကိုကြားတဲ့အခါမှာအပိုင်ငယ်တစ်ဆယ်မှာသူစကားကိုယေရှုသည်ကြားလင်အံ့ဩခြင်းရှိ၍ငားအမှန်ဆိုသည်ကဤမြလောက်သောယုံကြည်ခြင်းကိုဤသူရီလာအမျိုးလိုက်ပင်ငားမတွေ့ဘူးသည်ဒီမှာတခင်ရှုကဟာ အော်တော်ရက်ဒီတက်မှုကတခင်စုလိုက်ပြီးတော့ဆူတောင်းပွေးမယ်ဆိုတော့အာမလုပ်ပါနဲ့တင်တော်ကားတဲ့မင်းအောင်မအစီခံရည်ရဲ့လူပါကျွန်တော်အမိတ်တခုရှိရင်နဲ့ကျွန်တော်ငယ်သားတွေကသွားဆိုသွားလာဆိုလာပါတယ်ဒါကြောင့်မို့သခင်လည်းအမိတ်တခုပဲရှိပါတယ်စကားတခုပဲပြောလိုက်ပါတယ်ကျွန်တော်ငယ်သားကျမ်းပါလိုက်မယ်အပိုင်ငယ်၁၃ရောက်တဲ့အခါမှာတက်မှုအားတင်သွားလို့ရုံကြည်သည်နေအညီတင်တိုင်းဖြစ်စီဟုမိန်တော်မူဤထိုခနာချင်းတွင်သူဤငယ်သားသည်အနာရောကင်၍ သက်တာချင်းတို့ရောက်လေဤဒီမောသခင်ရွှေစကားလေးတခုံးကဒီငယ်သားရဲ့ယောဂါကိုပျောက်စီတယ်ဆိုအောင်ကျွန်တော်တမချမ်းစာမှာတွေ့ရပါတယ်လူနာရဲ့ယုံကြည်ခြင်းကြောင့်အနာယောဂါပျောက်တာမဟုတ်ပါဘူးလူနာရှင့်တက်မှုရဲ့ယုံကြည်ခြင်းကြောင့်အဲ့ဒီအိမ်မှာရှိတဲ့ငယ်သားကယောဂါပျောက်သွားခြင်းပဲဖြစ်ပါတယ်ဒါကြောင့်မို့သင်းရဲ့ယောဂါဝေဒနာဘယ်လောက်ထိကြာနေပြီလဲကျွန်တော်မသိပါဘူးဒါပေမဲ့ဖခင်ရဲ့နှုတ်ကပတ်တော်စကားတခုံးကသင်းရဲ့အနာယောဂါကိုငြိမ်းစီမှာဖြစ်ပါတယ် မုန်တိုင်းတွေရဲ့အထက်မှာသဘာဝလွန်ပြီးတော့ပေတုလမ်းရှောင်းနိုင်တာယေရှုကလာခဲလို့ခေါ်တဲ့ဇကာတခွန်းကြောင့်ပါဒါကြောင့်မို့သင်လေဖခင်နှုတ်ကပတ်တော်ဇကာတခွန်းကိုအယုံကြည်မဲ့ဆိုရင်သင်ရဲ့လောကမှာကြုံတွေ့နေရတဲ့စာဝုဏ်ရည်ပြည်တနာဆိုရင်းစရာတွေပြည်တနာအခက်ခဲတွေမုန်တိုင်းတွေဘာလို့ရှိနေပါစေအဲ့ဒီအထက်မှာယေရှုနဲ့တူအောင်မြင်စွာရှောင်းလန်းနိုင်မှာဖြစ်ပါလေလာဇရုထွက်ခဲဆိုတဲ့ဇကာတခွန်းဟာလေးရကြာတည်နေတဲ့လာဇရုကိုအသက်ပြန်ရှင်စေခဲ့ပါ ခြေတော်ကြီးကိုရောဆ ুই တိုင်းတင်ဖို့အောင်မှာမဖြစ်နိုင်တော့ဘူးလို့ထင်တဲ့အရာတွေတေဆုံသွောပြီလို့ထင်တဲ့အိမ်မက်တွေမြောက်လင်းချက်တွေဖရာရဲ့ဇကာတခွန်အဖျင်တခင်ရှိခွတ်တော်ရဲ့ဇကာတခွန်အဖျင်ပြောင်းလဲသန်းနိုင်ပါလေဖရာစကားမှာတကူရှိပါလေဖရာစကားတခွန်နေတဲ့ကြီးပြည့်စုံတဲ့ကဘာကြီးကိုဖြစ်စေခဲ့ပါလေဖရာစကားတခွန်ကသင်ရဲ့အနာရောဂောင်ညင်းစေးမှာဖြစ်တယ်ဖရာစကားတခွန်ကသင်ရဲ့ပြဿနာတွေကိုအောင်မြင်စေမှာဖြစ်ပါပါဖရာစကားတခွန်ကသင်ရဲ့အိမ်မက်တွေကိုပြောင်းလဲသန်းလာစေမယ်ဒါကြောင့်မို့ ဖုရားစကားတခွကတည်ရဘုရားတစ်ခုလုံးကိုထူးခြားစွာပြောင်းလဲနိုင်ပါလေ။ဒါကြောင့်နေ့စဉ်သက်တာမှာဖုရားစကားကိုယုံကြည်ပြီးတော့အသက်ရှင်မှုတို့ဝင်းရပါလေ။အလုံးပေါ်မှာဖျားရှင်ကောင်းကြီးပေးပါစေ။